ဟောငါဒီနေ့ငါတကယ်ချင်းနေမဟုတ်ချင်းမပြောထားတာပဲအခေါ်ပါအောင်မယ်သူတို့တကယ်ချင်းရေခမိုးစားဖို့လာကွာသွားမယ်သွားမယ်ဟိုမှာဟိုကမကြီးစောင့်နေပြောတယ်ငါ့ကိုအေးလိုက်ခင်းမယ်လိုက်ခင်းဟေးဟုတ်ကြပါရဲ့မင်းတို့စောင့်ကြလာရင်တော့အတူဝေကုန်နေလို့ပါရင်ဒီတို့ကလေလာကြရမှာလားမပြေပါဘူးလာကြရင်အဲ့လိုလက်လာမှာပါလားငါလည်းငါ့ကိုပဲဆိုပြောဖို့ပဲအဲ့လိုတော့မပြောပါနဲ့လူတိုင်းမှာသူ့လက်နဲ့သူ့ကိုရှိနေကြမယ်အဲ့ဒါငါ့ကိုလာတော့တကယ်ကြီးနေတယ်ဆောက်ဆူကြတာဟာဒီကောင်ကိုအဲ့လိုခင်မထွက်ရစားပြီလေဟဲ့ဟုတ်ကဲ့ပါစားပါဆောင်းလာနေတော့ကောင်းလို့ရှိရင်အဲ့ဒီရုပ်ကောင်မခေါ်ရင်ကောင်းမယ်နော်ဒီပါလို့ရှိရင်လူရလည်းကြည့်နေမှာပြီးရွှေ့စီအားကြီးဟာဟုတ်တယ်သူ့မမာကိုကောင်းတယ်ဟုတ်တယ်ကောင်းညောအဲ့ဒါတော့မဟုတ်ပြင်းငါတို့ကရှိရမှာဒီတငယ်ချင်း၅ယောက်ပဲလေကွာခွဲခြားခွဲခြားတော့လုံးဝမလုပ်တင်ဘူးအဲ့ဒါကသူကသိုးရဲ့လေအေးလေဟုတ်တာပဲတကယ်ဆိုရင်လူဘဝတူတော်မလာပါတယ်မမာနာမြားရညိုမြမရှိဘူးအမင်းအတိတ်တွေရှိတော့啊我们没有丢完呢嘛这还外勤呢那来抓了哎你看跑去跑抓了哇那不好意思吧哇那天你看我怎么丢了我来谁没搞秘密了吧谁没搞秘密了吧谁没搞秘密了有拉不对谁他拉我几家人跑了哎呀哎呀我来谁他等来能让我看了不帮谁保他那你帮忙去吧去吧sorry ပါငါနည်းနည်းနောက်ကျသွားတာ။ဟာနေမလိုက်ကြည့်လို့စောင့်ရဟာ။ဟာသူစမ်းစမ်းပါလား။ငါဂိမ်းလိုက်ထားတယ်။ဟုတ်လား။ဘာဂိမ်းကြီးလဲပြောပါဦး။ဂိမ်းနဲ့မင်းသိတဲ့ကြီးရဲ့သူကပြင်မှာကစားသလိုပဲ။ထောက်ဆောင်ခြင်းနဲ့စောင့်ခြင်းပြင်ထားရှန်ကူမီငါပြစ်သိန်းငါးကြားလိမ့်နေနဲ့အခြားစလော့ဂိမ်းများကိုစလော့ဂိမ်းတွေကိုဝင်900အနေစပြီးဆော့လို့ရရဲ။ဒါအပြင်ဒူးတီသတိလည်းတန်ဆန်းလို့ရသေးရဲ့။ဒူးတီဆိုစား80နဲ့တစ်နေ့မှာ၄ချိန်တန်ဆန်းလို့ရပြီ။သတိဆိုစား900သူ့ပတ်လက်မိရင်လည်းစစ်စာပေးထားတာလေ။ဒါရီမကတိပဲဘောလုံးချစ်သူတွေအတွက် BGI Sport အနေနဲ့ဘောလုံးကွဲတွေကိုလည်းစိတ်ကြိုက်လာလို့ရတယ်။ Game ကိုအားလိုက်တော့သူတွေက Free Store မှာ download လုပ်နိုင်ပြီး iPhone သမားများလည်းစာပါရိုက်တဲ့ဝင်ပြီးတခုတခုကစိတ်နဲ့ပြီး 123.com လို့ရိုက်ပြီးတိုင်းဆက်ရိုက်ရှာပြီး download လုပ်လို့ရတယ်လေ။ဝင်သွင်းဝင်ထုတ်ကိုလည်းကြားခတ်မလို့ပဲ24နာရီဝင်ဆောင်ဝင်ပေးထားပြီးနေ့မှန်ဆောင်ဝင်သွင်းဝင်ထုတ်လုပ်နိုင်တယ်။အသေးစိတ်ကြည့်ပြန်လို့ဆိုရင်စိတ်နဲ့ပြီးကစက်ဆောင်ပြီးပြုလုပ်ပြီးတိုင်းနဲ့တန်း3996000000တောင်းရင်ဆက်သက်မြင်းမြင်းလေးရတယ်လေ။အဲ့ငါအစင်းနေရပေါ့ဟာမိုက်တယ်နော်အရင်ကအဲ့ငါနေပြောစရာတခုစရာကြီးဘာပြောမလို့ပြောလို့အနေကိုဟိုးရင်ကြချစ်နေရပြီနော်ဟာညတငယ်ချင်းနေဘာလို့ပြောနေအောင်နေရလေငါအခုမှသတိရတယ်ငါငိမ့်နေချင်းတာရှိရင်ငါသွားလာအောင်ဟာနေရလဲဟာငါလည်းတွေ့မယ်ဆိုရင်အမြဲအဲ့ရုပ်ဆုံးမောက်ပဲချိန်ပေးနေတော့ငါ့ကိုလည်းနည်းနည်းတော့ချိန်ပေးပါအောင်ဟာတော့တယ်နော်နေရလဲငါ့ကိုပြောင်းမထားသေးနေလားငါမှတွေ့တယ်ကွာငါဆောင်ရကြိုက်ပဲဟုတ်ကဲ့ငါမျက်နှာပေါ်လို့ွားလို့ပြပါကြည့်ကြပါဦးဘာလဲဆောင်ရကျေဦးတက်ချင်ဟာပြမှာရောပြောချင်မပြောချင်စဉ်းစားနေရကွာတကယ်ချင်းချင်းဆိုတော့ပြောရအောင်ပြောပါအနေနဲ့ပါပြမှာရောနင်းကပြောနေရလားပြောတာတကယ်ချင်းနေစားတယ်မဟုတ်လားစားပါဘွာတကယ်ပြောနေလာပြီမယ်လေငရလာပြီဆိုတော့လေဟုတ်ပါပြီဒီတော့ပဲဒီတော့ဘာသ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 ာကြောင်းလာယူရမယ်ပြတော်လိုက်ရင်လည်းစိတ်ကောင်းလာချင်းမိသွားပြီရေတို့မိသွားပြီဒီတော့ဟာချစ်တယ်လို့ပြန်လာတာဘာလို့တော့လဲစမောင်းတော့တော့ပဲကွာတော့ကြာအပြောလည်းဝိုင်းတော့ပြီးပါလေကိုမင်းကမလေးမိသားစုလေးဟာအမေနဲ့လည်းပြင်ပြလိုက်ပြီးတော့သူ့မှာချစ်တယ်လို့ခွင့်ပြုလိုက်တာပဲကောင်းပါရဲ့ဒီနောက်ပြောင်းလိုက်ရတယ်နော်ဟုတ်တယ်မိသားစုကြည့်ပါငါပြောင်းလိုက်သွားတာအဲငါရဲ့ရုပ်စတဲ့မျက်နှာလေးကိုဒီနေ့ပြုတ်ပြင်းနေနေတယ်ပေါ့နော်အားပစ္စည်းတွေကနေစိတ်ဝင်စားတယ်ငါအားပြန်ပူထားရတယ်အဲတော့ဒီတော့ငါဖုန်းလိုက်တာပြီးတော့လည်းတို့ဘာစားမအောင်ကြောင်းဟုတ်ကဲ့ဟုတ်ကဲ့ဒီတော့လည်းခမပြန်ပြရတဲ့ဥစ္စာကိုဟုတ်ကဲ့ဟုတ်ကဲ့နော်
拿上来，你看，不是送的，拿拿里头。拜拜拜。等下你别去过来，把路来不来了哟。没有，不嘛把路过来了，哥。我背麦皮呀，皮。没关系，皮背麦皮呀，皮。叫过来叫，帮我们拉拉，不行的。你啊，上次跟你路贴给俺们好吧？哦。这个年年过来背麦皮，办婚宴表麦的。这个过年那俺们没路吧？你是哪来的？没有的呢，就你们家路亲，过来背麦路背他路吧。没有啊，不多的呀，你们。那真的是，那也没用啊，提成的嘛。然后明年出现在生产里面，再贵没有吃的啊，他们没有吃，拉了高米来看汤了。咖啡了嘞？我把吃出去。这是让你们，这是来交了哦。那也来过来。Hello， 啊，都是他了老。OK， 上啊。这个风筝回来，还不过了。快走！听啦吧，先来介绍外国 APK 皮娃嘛，找你皮阿皮妹喏 ，APK 皮娃在问皮吧，阿婆那嘛，先来去 pro.com， 大部分呢，伊皮娃先开咪呢喏。ဒါဆိုရင်အပေါ်ဆုံးမှာစိန်လက်ကီ 2D မြန်မာဆိုတာလေးကို install နေပြီပါရှင့ဒါဆိုရင် install လုပ်ပြီးသားပြီပေါ့နော်အဲ software ကအပြင်ထွက်လာပါလိမ့်မယ်အပြင်ထွက်လာပြီဆိုရင်အင်္ဂလိပ်အက္ခရာ88လုံးနဲ့ရိုက်ထည့်ပြီပါရှင့်ဒါဆိုရင်မိမိကြိုက်တဲ့တဲ့ရာဖုန်းနံပါတ်နဲ့အကောင့်ဖွင့်ပြီးတော့မှကစားလို့ရပြီနော်